အရင်တော့တော့ကြားဘူးလားကျွန်တော်တို့ဖန်ခံတက်ပြတယ်လို့လောကေကျွန်တော်တို့လက်ရှိမှာဖန်ခံတဲ့အချိန်ကျွန်တော်တို့တော့မတက်ပါဘူးကောင်းမှုထားကျွန်တော်တို့စာရည်စာကားကိုကြည့်ပါလေစာလုံးကိုပြထည့်ပေးပါကျွန်တော်ပိုင်းတော့ရှိပါဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာအခုကျွန်တော်တို့အတူတိုင်းမှာ reaction လုပ်ပြီးတော့ကြည့်ရမယ့်ဗီဒီယိုလေးကတော့ဒီထန်တလန်ပေါ့နော် Victoria ကထန်တလန်ထဲမှာပေါ့နော်ဖန်စီရမိတဲ့စစ်ကောင်စီတဲ့ရင်ကလူတွေပေါ့နော်သူတို့ကိုအင်တာဗျူးထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့သူတို့ဘယ်လိုမျိုးနေထိုင်ရလဲဘယ်လိုမျိုးဖန်စီထားလဲဆိုတာကိုအင်တာဗျူးထားတဲ့ဗီဒီယိုဖိုင်လို့ကြည့်ရဖြစ်ပါတယ်နော်အဲ့ဒါအပြင်ကိုနောက်ထပ်ပေါ့နော်ဒီမကြမုံတင်ဆက်ထားတယ်ပေါ့နော်ဒီချင်းပြည်နယ်သတင်းလေးတွေလည်းကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ပထမဦးဆုံးပေါ့နော်ဒီစစ်ကောင်စီရဲ့ဒီမအားလာပါတော့မင်းအောင်လိုင်ရဲ့ပြည်သူတွေပေါ်ထားတဲ့စေတနာလေးကိုတစ်ချက်လောက်တွိုင်းမှကြည်လာအောင်နော်ကျွန်တော်တို့စားသမှုပုံစံပြောင်းလဲရေးဖြစ်ပါတယ်ကျွန်တော်နိုင်ငံမျိုးပြားအပြင်တော့ဆံကုန်ကြီးကထားပြီးစားတာဖြစ်တယ်နော်အားလုံးကအခုစီးပွားရေးချက်တဲနေပြီဆိုတော့သူကစားဖို့ဘယ်လိုမျိုးပြောထားလဲဆိုတော့တစ်ချက်သေချာလေးနားထောင်ကြည်လာအောင်နော်ပါတယ်အချို့ကနေစားတာရှိတယ်ချို့တုံးနေစားတာရှိပါတယ်အဲ့တော့ဆံကုန်ကြီးကထားပြီးစားရတဲ့အတွက်ကြောင့်အဲဘောမာတွေတွေ့ပြောင်းနော်ကျွန်တော်တို့အာဟာရတော့ပိုပြီးရှိပါတို့တော်လည်းပဲကျွန်တော်တို့ကဘိုင်းအိုင်ဝါကအဓိကဆိုပြီးတော့စားရတဲ့အတွက်ကြောင့်တချို့နေရာတွေမှာလိုအပ်တဲ့ခန္ဓာကိုယ်အတွက်အာဟာရကိုပြည့်ပြည့်ဝမရတာကြီးကျွန်တော်ရှိပါတယ်။ဒါကြောင့်ကျွန်တော်တို့ကစားစားသုံးမှုကိုအနည်းငယ်လျှော့ချပြီးတော့မှတခြားလိုအပ်တဲ့အသားတို့ငါးအားတို့အင်းသင်းဟိဝဲတို့ဒါကိုဖြတ်ခြင်းတို့ရရှိအောင်ဖြည့်ဆည်းစားပါမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကျန်းမာရေးအတွက်လည်းနားစာထောက်ပံ့ရတာကိုကျွန်တော်တွေ့တယ်။ကဲနော်။အစာကိုလျှော့စားကြမယ်ပေါ့နော်။အဲဆိုကျန်းမာရေးအတွက်လည်းကောင်းတယ်ပေါ့နော်။တို့တိုင်းပြည်ကစီးပွားရေးချွတ်ချုံကြတယ်။ဆံဝယ်ဖို့တော့မလွယ်တော့တဲ့အခြေအနေဖြစ်ပါရဲ့နော်အဲ့ဒီမှာဘဝိုင်မင်းအောင်ရဲ့စေတနာပေါ့နော်ဒါဘောမတွေအတွက်ပြောတာပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီမကြမုံတင်ဆက်ထားတဲ့ချင်းပြည်နယ်သတင်းလေးတစ်ချက်လောက်သွားကြည့်လာနော်မတူပီမြို့ခရိုင်အုပ်ချုပ်ရေးရုံးကိုချင်းတော်လှန်ရေးတပ်တွေသိမ်းယူတဲ့သတင်းပြပြပါမယ်ချင်းတော်လှန်ရေးတပ်တွေထိုးစစ်ဆင်နေတဲ့မတူပီမြို့ကစစ်ကောင်စီရဲ့ခရိုင်အုပ်ချုပ်ရေးမှုရုံးကိုဒီမနက်ပိုင်းမှာတိုက်ခိုက်သိမ်းယူလိုက်တယ်လို့ချင်းဒေသကာကွယ်ရေးတပ် CDF မတူပီကထုတ်ပြန်ပါတယ်အဲ့ဒီခရိုင်အုပ်ချုပ်ရေးမှုရုံးဟာမတူပီမြို့ရဲ့မြောက်ဘက်ကိုမိုင်ကန်ကွာမတူပီဟာခလမ်းပိုင်းပေါ်မှာရှိပြီးစစ်ကောင်စီတပ်အင်အား40ထက်မနည်းတက်ဆွဲထားတယ်လို့သိရပါတယ်။တိုက်ပွဲတွင်ခရိုင်ရုံးမှာအမကန်တက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစုခွာထွက်ပြေးသွားလို့လိုက်လံတိုက်ခိုက်နေရတဲ့အကြောင်း CDF မတူပီကဆိုပါတယ်။နော်။ချင်းပြည်နယ်မြောက်ပိုင်းမှာရှိပြီးအိန္ဒိယနိုင်ငံနဲ့ထိစပ်နေတဲ့မတူပီမြို့ကိုပြီးခဲ့တဲ့ရက်ပိုင်းမေလ26ရက်ညပိုင်းကစလို့ချင်းတော်လှန်ရေးအင်အားစုတွေကတိုက်ခိုက်ခဲ့တာပါ။မတူပီမြို့ပေါ်မှာစစ်ကောင်စီတပ်ရဲ့အချင်းမြန်တပ်ရင်းနှစ်ရင်းရှိပြီးထွေးအုပ်ရုံနဲ့ရဲစခန်းမှာတက်ဆွဲထားကြပါတယ်။မေလ29ရက်ကတက်ပွဲမှာတော့ရဲစခန်းကိုဝေရောက်စီးနှင်မဲ့အချိန်မှာစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်လာတယ်လို့တိုက်ခိုက်မှုမှာပါဝင်တဲ့ PDF အစိုးရကအသိပေးထားပါတယ်။အဲ့ဒီတိုက်ပွဲတွင်မှာတော့လက်နက်တချို့ရသလိုစစ်ကောင်စီတပ်ဖွဲ့ဝင်5ဦးဖမ်းမိခဲ့တယ်လို့ PDF အစိုးရကဖော်ပြပါတယ်။ဟုတ်ပြီနောက်ထပ်ပေါ့နော်ဒီထန်တလန်ပေါ့နော်ဝီတူရီယာကန့်ထဲမှာပေါ့နော်ဒီစစ်ကောင်စီတက်ရင်ကလူတွေဖမ်းမိထားတာပေါ့နော်အဲ့ဒါကိုအင်တာဗျူးထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်တို့တွားကြည့်လာနော်သူဘာတွေပြောထားလဲဘာတွေမေးထားလဲဘာတွေဖြေထားလဲပေါ့နော်ကျွန်တော်အခုတော့ကျွန်တော်ဒီချင်းပြည်နယ်တွေကပေါ့နော်ဒီဗီဒီယိုရကန့်လို့ရောက်နေတယ်အဲ့ဒီဗီဒီယိုရကန့်မှာပေါ့နော်ကျွန်တော်ဒီအဲရှင်နယ်ဆီယန်လေးရှင်ကကထိတင်းထားတယ်ပေါ့နော်ဒီစစ်ကောင်စီကရှိတယ်ပေါ့နော်အဲသူတို့ဖမ်းမိရထားတဲ့စစ်ကောင်စီကိုပေါ့နော်ဘယ်လိုထားလဲအဲနောက်ပြီးတော့သူတို့ဒီရဲ့ပေါ့နော်လက်ရှိရည်ကြည်ရတဲ့အခြေအနေအဲဒီလိုအခြေအနေတွေကိုပေါ့နော်ဒါသိရှိအောင်ဒါကျွန်တော်ဒါတော့ရောက်မင်းညံမှာပေါ့နော်အဲ့တော့မင်းညံမှာကျွန်တော်လည်းသူလည်းမင်းညံမှုပြောက်ရည်လူလည်းရှိတယ်ပေါ့နော်အဲ့တော့သူတို့ကိုကျွန်တော်တရားခင်းပြီးအမေကြီးပေါ့နော်သူတို့ကဘာလဲဒီဘယ်လိုကြုံတွေ့ခဲ့ရလဲဘယ်လိုအခြေအနေရှိတယ်ဆိုတဲ့ဟာလေးကိုဒါအာပြောပြပြင်ပါလေအဲ့တော့ဒီအစမုံးမှာရှိတဲ့ပေါ့နော်အမေပထမတိုင်းပြရတာအမေဟဲ့ဒါအဲပြောကြပြီးပေါ့နော်ဘယ်လိုကိုပါနေတဲ့အဆင့်မီလေးမိတ်ဆက်တွေနောက်ပြီးတော့ဖြစ်နေတွေပေါ့နော်ဘယ်လိုဖြစ်ခဲ့လဲအဲဒါလေးတွေကိုပြောပြကြပြီးတော့ကျွန်တော်ကတော့ကျွန်တော်တို့ကကြီးကိုလေးမှပြန်ဆောင်ကိုကြီးကမျိုးခလာနာတယ်ပေါ်ကြီးတယ်နော်ပြည်စင်တက်နေတာတော့ဘုံဆုံးရကင်းစကားဟိုကချင်းနေနေအပါလန်ကြာဒီစကိုရီးယားစနလာ2023မှာဒီပြည်စင်ပြောတာဒီပြည်စင်တက်ချင်မှာကျွန်တော်ပါဝင်ခုနှစ်ယောက်ဒါမတော်ခလာပါစေဟာဒီကျက်တက်စင်ပေါ့တော့ဒီတက်တာပါစေဆိုတော့မနက်ရအခါဆိုလို့ဒီတက်တာဆက်နေတယ်။အခုတော့ရလာတော့မှမှဒီချက်ပဲနားပါ။အဲဒီတက်တာအောင်ကျွန်တော်တို့ကနေရောက်တာ။ဒါတိတ်မရှင်းဘူးနော်။ကျွန်တော်ဒီအတန်ကိုပေါ့နော်အတက်နိုင်ဆုံး noise တွေရှင်းပြီးမှလှုပ်ထားတာပေါ့နော်။ဒါပေမဲ့လည်းအတန်တွင်းကလေးအတန်တိတ်မကောင်းတော့နော်။တိတ်နားထောင်လို့မရဖြစ်။ရှင်းတော့မှာပါနော်။ဆင်းရဲနေနေကနေတော့။ဟုတ်။အဲ့တော့ဒီရောက်ခဲ့တယ်။ဒီရောက်ခဲ့တဲ့အချိန်မှာပေါ့နော်။အဲဒီတက်တဲ့မှာပြောတာကြီးရှိတယ်ပေါ့နော်။ဒီအဲဒီ CDN ဝင်သွားတဲ့ဘယ်လိုဖြစ်ဖြစ်အဲ့နော်။ကျွန်တော်ကိုယ်တိုင်ကဒါ CDN ဖြစ်တယ်။
အဲ့နောက်ပြီးတော့ဒီတုံပန်းလေးပါခွန်ဘောတော့ဒါခဏဘောတော့ဒါလိုတဲ့အချိန်မှာခဏပဲတုံးပြီးတော့ဒါအာတက်ပစ်လေဆိုရဲတခါရေကအများကြီးရှိတယ်ဗောနော်ဒီမျိုးသားတွေနဲ့အဲ့တက်ထဲမှာကြုံခဲ့ရတဲ့အချိန်နဲ့လက်ရှိကြုံခဲ့ရတဲ့အချိန်ဗောနော်အဲ့ဒီလိုဟာမျိုးကိုလည်းတက်ပြီးပါဟုတ်ကဲ့ပါဟောကျွန်တော်တို့ဒါတက်ဝဲမထိခင်ကြီးရတော့ကျွန်တော်တွေ့တယ်ဒါတက်ဝဲချစ်ပြီးရေးဆိုလို့ရှိရင်ဟောဒီတက်ဝဲဒီပေါ်ပါတိုင်းဆုံးရှုံးမှုဒါဆုံးရှုံးမှုစာသားတော့ထိုးတာနော်တွေ့တယ်မှာအားခဲ့တယ်အတိုင်းလေးကျွန်တော်တွေ့ရမှာဒါပေမဲ့ဒီမှာတော့ကျွန်တော်ခံနိုင်တယ်တက်ဝဲဒီရောတဲ့အချိန်မှာဒီနေ့ဒီချိန်ကြီးရတော့ကျွန်တော်ပေါ်ဝင်ကျွန်တော်ဟောက်ကောက်ပြည်တော့ဒါအတော်များအခုချိန်ပြည့်တက်ရှင်ရဲ့ဟောရှိတယ်ကျွန်တော်မှာနဲ့ကျွန်တော်တို့ဒါတွေ့ရပါတယ်အဲ့တော့ဘာလို့ဒီတက်ကိုရီမဖြစ်ခင်ကာလမှာပေါ့နော်ဒီဘက်ဒီဘာတော့ line ဖွဲ့ရတယ်ပေါ့နော်ဖုန်းရရှိတယ်ပေါ့နော်ဒီစီနီယာဝင်ဖို့ဒီဒါတော့ဝင်စက်ကိုစုံပါခဲ့ဖို့ဆိုပြီးအန်ဒီဟောအဲ့ဒီလူပါရနဲ့ပတ်သက်ပြီးတော့ပေါ့ဟောဒါမရခဲ့တာလားဒါမှမဟုတ်ရင်လည်းမလုပ်ခင်လို့လားဒီလူတက်ပြီဟုတ်ကဲ့နော်ဟောကျွန်တော်ကတော့ဒါကျွန်တော်ကတော့ short တဲ့ data လို့ဆိုရကျွန်တော်တွေ့ရမှာတော့ကျွန်တော်ဒီဒါအချိန်တန်းတာတစ်ခုတော့တန်းဆောင်ပြီးဒီချက်ပဲတန်းတာတစ်ခုတော့ပြောပါမှာကျန်ခဲ့ရကျေတန်းတာကိုဒီလိုဆောင်ရည်ရတယ်ပါ။ဒီလိုဖြစ်နေတယ်။ဟုတ်ကဲ့။အဲ့တော့ဘောတော့ဒီတစ်ဖက်မှာလည်းဘောတော့ဒီမှာတစ်ဖက်မှာလည်းပြန်သေးတယ်ဘောတော့ဒီတစ်ဖက်ကဆွေးနေကြားကြီးပြန်သေးတယ်။နောက်လို့ခုချိန်မှာလည်းဒါဆုတယ်။ခုမထိုင်အောင်ဦးလေးရောက်တော့ဒီဝေရောက်လာတဲ့နေနဲ့ရှိသေးတယ်ဘောတော့အဲ့တော့တစ်ဖက်ကအဖွဲ့လေးကိုဘာပြောနေသေးလဲ။ဟုတ်ကဲ့ဟုတ်ကဲ့။တတိယအဖွဲ့လေးကလည်းတော့ဒီချိန်ကာလအကြောင်းတွေကကြေလောက်ကလာတာ။၄တိုင်းလေးဆော့ဆော့ရတယ်ဒီတိုင်းတော့ဒီတိုင်းသူ့ရဲ့လက်ထက်တွေကအခုချိန်မှာတော့ကြောင်းလေးတင်နေရတယ်သူကကြောင်းလေးရောက်ရှင်တော့ပြင်လို့မရှိတော့ဘူးဒီချိန်ဒီတိုင်းတိုင်းတော့လာမှာကျွန်တော်တို့ဒီအားလုံးကကျွန်တော်တို့ဆိုလည်းကိုလုံးနိုင်တော့ကျွန်တော်တို့ပြောမယ်ဒါမျိုးဒီတိုင်းတိုင်းမှာကျွန်တော်တို့ဒီကျွန်တော်ချိန်လို့ခေါ်ရတာကဒီချိန်မဟုတ်တော့ဘူးဆိုတာကိုကျွန်တော်တို့ပြောမယ်အဲ့တော့ဟောကတော့အိမ်တိုင်းရှိတာဘူးမရှိဘူးเนาะမရှိတော့အဲ့လိုဘယ်တော့မရှိအဲ့ဒါမရှိဆိုရင်တော့ဒါမိဘဆွေမျိုးတွေပေါ့နော်အမေညီမတွေပေါ့ဒါကြောကျင်နေတာကတည်းကအားလေးရှိဖို့လေဟာဒီနေ့ဒီချိန်တော့ကျွန်တော်ပြန်လာပါမယ်တော့ဟုတ်ကဲ့ဟဲ့ဟုတ်ကဲ့ပါဒီဖြစ်တာပြည့်ရတော့ဒီလိုတင်ပါလားဟုတ်ကဲ့နောက်တစ်ယောက်တော့ဒါမိတ်တက်ပြီပေါ့ဆရာလည်းကျွန်တော်ကတော့ပါမယ်ခုနေ့နဲ့ခုခုတည်းအပတ်တက်ချက်ကိုနည်းခုဖြစ်ပါမယ်ကျွန်တော်ကတော့လက်ရှိတက်ကတော့ခမရအမလေးဖြစ်ပါတယ်โอเคตรงนั้นเลยอ่ะอ๋อโอเคโอเคเอ้าโอเคไตเปไปเฉยมาถ้ากันฉันเรเยซูมาสังฆ์อ่าทําตัวขึ้นมาขึ้นว่าได้มั้ย29เนี่ย17ล่ะ2022ฉันเราบอกว่า City Support เยซูอ่าไม่ได้เนาะอ๋อโอเคตอนนี้ก็ประมาณ7ประมาณ5ไปเฉยๆป่ะเนาะโอ้ပြအနေနဲ့ဘောတော့ဒါတက်တဲ့တော့ကြီးနေတယ်ပုံမြင်ရတယ်ဘောတော့အဲ့တော့ဒီတက်ထဲမှာတောင်းဝင်ဆန်းဆောင်ရတယ်ဘောတော့ဒီဘက်စကန်လုံးတောင်းဝင်ဆန်းဆောင်ရတဲ့အချိန်မှာဒီဘောတော့အာဒီဘလိုခံကြတဲ့တောင်းဆန်းဆောင်ရတယ်ဘောကျွန်တော်တက်ထဲမှာတောင်းဝင်ဆန်းဆောင်ရတဲ့အချိန်မှာကျွန်တော်ကတော့စဉ်းစားထားတယ်ကျွန်တော်မျိုးသမီးရတယ်ထားလိုက်မကောင်းဘူးအဲတက်ကျွန်တော်တတ်မလို့ခတ်မယ်ဆိုပြီးတော့ခံယူထားပါတယ်အာဟုတ်ကဲ့အဲ့တော့ဒီတရားကုန်ချိန်မှာဖန်ခံရတယ်ဖန်ခံရတော့အဲဒီကျက်မီတာစုတွေအေးဘောတော့ကျက်မီတာစုတွေပဲဖြစ်ဖြစ်ဘောတော့ဘုံကတော့ဒါတေလာရှင်လားဆိုတာကြည့်လာအဲ့လိုမျိုးကျွန်တော်ဖန်ခံရတဲ့ချိန်ကျွန်တော်မိသားစုတွေကျွန်တော်ရဲ့ဆွေမျိုးတွေမသိပါဘူးအေးအဲ့လိုခုကျွန်တော်လည်းတွေ့တဲ့ချိန်မှာဆိုရင်တော့ဒါဆက်ရှင်လေးတွေဆိုတဲ့အနေခံမျိုးဟိုဒါတွေ့မှာဘောတော့အဲ့တော့ဆရာအနေနဲ့ဘောတော့ဒီမှာဘာတွေလုပ်ရလဲဒီတော့ဘာဖြစ်ပြီးတဲ့ချိန်မှာကျွန်တော်တော့ဘာဖြစ်ပြီးတဲ့ချိန်မှာကျွန်တော်ကဘုံဝါပြီးတော့ပဲတော့တတိတော့ကျမရဲ့ချင်တာတော့တော့လိုက်တာတော့ကျမရဲ့ချင်တာတော့လိုက်တာကြည့်လားလုံးနေတာတော့မလုံးနိုင်တာလည်းသိခံရလို့ဒီလိုလည်းတော့ကြိုးပြီးရတာကြည့်လားရှိပါကျမရဲ့ကောင်းကိုလုံးခိုင်းပါအော်ဟုတ်ကဲ့ကျမရဲ့ကောင်းကိုလုံးခိုင်းပါအော်ဟုတ်ကဲ့ပိုင်းနေတာရှိဟုတ်ကဲ့အဲ့တော့တစ်ထဲမှာတော့နေကြတော့ကတချို့ရပြောတယ်ဘောတော့ဥမာကြည်ဒီရမဲ့ဖြစ်ဖြစ်ဘောတော့တက်ကိုဆောက်ပါပြီးတော့ဒီဘက်ကတော့ line ဖွဲ့ကြည့်သွားရင်ခဏတော့ခဏပြီးရင်တော့ဒါအရှိပစ်တယ်ဆိုတဲ့အခါမျိုးလေးကြုံပြရမယ်ဆိုတဲ့အားလေးပြောတယ်ဘောအဲ့တော့လက်ရှိကြုံပြရတဲ့အချိန်ဘောခုဆိုတိုင်းဖန်တီထိန်းတိုင်းခံရတဲ့အချိန်မှာကြုံပြရတဲ့အချိန်နေဘောနော်ဒီတစ်ထဲမှာပြောတဲ့စကားကြီးနေဘောနော်အဲဘယ်လိုပတ်ချလဲဆိုတာလေးဒါပြောပြပေးပါဦးအရင်တော့တော့ကြားဖို့ရတယ်ကျွန်တော်တို့ဖန်ခံတယ်တက်ပစ်တယ်လို့ပြောတယ်တော့ကျွန်တော်တို့လက်ရှိမှာ
ဖားကန်တဲ့အချိန်ကျွန်တော်တို့ကလည်းမတက်ပါဘူး။ကောင်းမှုထားပါဘူး။ကျွန်တော်တို့စာရည်သာလောက်ပေါ်ကြည့်ပါလေ။စောင်းတို့ပြည့်ထည့်ပြီးပါလေ။ကျွန်တော်ပိုင်းတော့မရှိပါဘူး။အဲ့တော့ကောဒီတက်တဲမှာရှိတဲ့ဒီဘောတော့ကျန်တဲ့ဘောတစ်စစ်တီးလေးဘောတော့အဲသူတို့တွေဘောတော့ဒါပါတော့ကြောက်တင်နေတယ်။သူတို့ကလည်းကျွန်တော်ပြောပြရမှာရှိပါဘူး။မရှိဘူးလား။ဟုတ်ဟုတ်ကဲ့။အဲ့ဆိုရင်ဆရာကြီးနဲ့မိသားစုဘောရှိရောတော့ရှိလား။မိသားစုတနည်းတို့ခုနပြောတဲ့မှာတနည်းတို့ခလေးတို့ရှိပါလား။ပြောရရတဲ့ကျွန်တော်ဒီမှာနေတာကောင်းဝင်ကြောင်းဒီဆိုင်ကြောင်းပေါ့ဟုတ်အသက်ရှင်တော့ဒါလေးပဲရှိပါတယ်ဒီဘက်ကတော့ရှိပါဟုတ်ကဲ့အဒီပြင်မှာရှိတဲ့ဇနီးလေးလည်းအသက်ရှင်တော့ဘယ်တော့လားလူလုံးကြီးကိုဒါတွေ့နိုင်တယ်ဘယ်တော့အဲ့တော့ဒီအသက်ရှင်နဲ့ဒီအေးစေးနေရတယ်ဘယ်တော့အေးစေးတော့ဘယ်တော့ဒါဆိုလုံးတင်လာတော့ခိုင်းနေတာတော့လုံးအောင်ဘယ်တော့အဲ့တော့အသက်ရှင်တော့နေရတဲ့အတွက်ကြောင်းလေးလည်းပြောကြည့်အသက်ရှင်တာဝယ်တော်တော်လေးကျေးဇူးတင်ပါနော်ဟုတ်ကဲ့ပါဒီလာပြီးတော့ကျေးဇူးတင်ပါတယ်ကဲဒါကတော့ဗောနော်ဒီဗစ်တိုရီယာကန့်ထဲမှာဖန်ခံထားတဲ့စစ်ကောင်စီတပ်ရင်းကလူတွေပဲဖြစ်ပါတယ်เนาะဒါထန်တလန်မြို့နယ်ထဲမှာဗောနော်ဒီချင်းပြည်နယ်အဲ့တော့နောက်ထပ်ဒီ၃ရက်ရဲ့အင်တာဗျူးကိုတော့သူတို့ထပ်ပြီးတင်နေဆိုရင်ကျွန်တော်တိုင်ပြီးတင်ပေးပါမယ်เนาะဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါဗောနော်အစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ